YouTube channel ကိုလည်း subscribe ထားပေးပါ video အတစ်တင်တိုင်းတင်ရအောင် notification bell ခေါင်းလောင်းလေးကိုလည်းဖွင့်ထားပေးဖို့နေ့တိုင်းရက်ခံချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube channel တူတရတဲ့ဆုံ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာဘုံတော်မိတ်ဆွေတို့ဒီvideo recording တွေလုပ်ဖို့စိတ်ဝင်စားနေတဲ့မိတ်ဆွေများအတွက်ပေါ့နော်ဒါ YouTube ပေါ်မှာပေါ့နော်ဖုန်းနဲ့ပဲဖြစ်ဖြစ်ဒီကိုမိုင်း video လေးတွေကိုစိတ်ဝင်စားတဲ့လို့ကိုပြန် editing လုပ်ဖို့အတွက်မဟုတ်လဲဒီဂိမ်းနေဆိုရင်ဒီ video တွေ record လုပ်ဖို့ပေါ့နော်ဒါအများတော့အဖြစ်တော့ software တွေဒီ record လုပ်တဲ့နေရာမှာအများကြီးရှိကြပါပေါ့နော်ဒီနေ့မှာတော့ကျွန်တော်ဒီ channel လေးလုပ်ဖြစ်ထားတယ်ကျွန်တော်အခုကြည့်ပေါ့နော်ဒီနည်းနည်းနီးပါးတော့ရှိပြီကျွန်တော်ဒီrecorder ဒီ Xrecorder ကိုပဲကျွန်တော်သုံးဖြစ်တာပေါ့နော်တခြားသူတွေကတော့ကျွန်တော်မသိဘူးဒါကတော့ကျွန်တော်တော့ Xrecorder ပဲကျွန်တော်သုံးဖြစ်တယ်ဒီ software လေးမရှိတဲ့ဆိုရင်ဆိုတူပေါ့နော်ဒီ Google Play Store ပေါ့နော်Xrecorder လေးတော့ရိုက်ရှာပေးလို့ရပါနော်โอเคပါဒီမှာဆိုရင် Xrecorder လေးဒါဆိုရင်အခုဆိုရင် update ထပ်မြင်လို့ရတယ်ကျွန်တော် update မလုပ်ရသေးရပါဒါမှမဟုတ်ဆိုဒီ install မလုပ်ရသေးတယ်ဒီ software လေးကို install ပြလိုက်ပါနော်ဒီ software လေးပေါ့နော်ဟုတ်ကဲ့သုံးပုံသုံးနည်းလေးနဲ့ပတ်သက်ပြီးဒီကနေ့ကျွန်တော်လာပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒါမှမဟုတ်ဆိုဒီအရင်ဆုံးပေါ့နော်ဒီ Xrecorder အရင်ဆုံး install လိုက်ပါအခုဆိုရင်ကျွန်တော်ဒီ Xrecorder ကိုတုံးပြီးတော့ဒီ video လေးလုပ်ထားပါတော့ဟုတ်ပြီဒီ Xrecorder မျိုးဆိုတစ်ချက်နေပြလိုက်ပါဒီကနေ့မျိုးဆိုနှိပ်ထားရင်ဆိုရင်ဒီဘောနော်များတော့မျိုးဒီလိုမျိုး home screen မှာပြနေပါလိမ့်မယ်ဒါတော့ကျွန်တော်လက်ရှိဒီ video ထဲမှာတခုရှိထားပါနော်ကျွန်တော် recording လုပ်ထားပါဒီအပေါ်မှာကျွန်တော်မျိုးဆိုဒီ site လေးတော့သူပြပါလိမ့်မယ်ဒါဆိုဒီက 104GB ရှိရပါနော် 104GB ထဲမှာ65ကျွန်တော်6GB လောက်သူကဒီလွတ်နေတည်းရပါတော့ဒါဆိုရင်မျိုးဆိုထပ်ပြီးတုံးလို့ရတယ်ဒါဒီထဲမှာအောက်မှာကျတော့ option တွေကတော့များများစားသိမ့်မရှိဘူးပေါ့နော်ဒီမှာဆိုရင် camera option ရှိမယ်ဒါကတော့ဒီမျိုးဆိုယခုလက်ရှိ recording လုပ်ထားရင်လည်းပါမယ်ဒါကတော့ဒီ setting လေးလည်းပါပါမယ်ဒါလေးကိုကျွန်တော်တစ်ခုချင်းစီပြောပြပေးထားပါမယ်ဟုတ်ပြီနော်ဒါမျိုးဆိုဒီအများအားဖြင့်ဒီ camera ထဲမှာဆိုရင်ကျွန်တော်ဘာမှတိတ်မရှိဘူးပေါ့နော်ဒါမျိုးဆိုဒီvideo တွေပဲ recording လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒါဆိုရင်ဒီနေရာမှာဆိုရင်ကျွန်တော် video တွေကိုလည်း editing လုပ်ရပါတော့ဒါမျိုးဆိုဒီvideo လုပ်ပြီးသားအရာတွေကိုမျိုးဆိုဒီပြန်ပြီးတော့ editing လုပ်ချင်တာတို့ဆိုရင်ဒီနေရာမှာ editing လုပ်ရပါတော့ဒါမဲ့ကျွန်တော်ဒီမှာကျတော့ record ဒီ Xrecorder ကျတော့ဒီ video တွေ record တဲ့နေရာမှာကျတော့အဆင်ပြေဒါကြောင့်မလို့ကျွန်တော်ဒါတုံးတယ်ဒါမဲ့ဒီ editing video တွေမှာတော့ကျွန်တော်တုံးဖြစ်ပါတော့ကျွန်တော် KineMaster ပဲတုံးဖြစ်တာများတယ်ဒါဆို edit လုပ်တာပေါ့နော်ဒါမဲ့ကျွန်တော်တိတ်မကြောက်ဘူး photo တွေလည်း editing လုပ်လို့ရပါတော့ဒီမှာပေါ့နော် video compress ဆိုတာ pro ပေါ့နော်ဒါကတော့ pro version တွေမှာပဲရမှာပေါ့နော် pro version တွေမှာပဲရမယ် pro version တွေမှာပဲရပါမယ်ဒီ video compress ဆိုတဲ့နေရာမှာကျတော့ဘယ်လိုလဲဆိုတော့ဂျာမိတ်ဆိုတော့ပေါ့နော်ဒါမိတ်ဆွေဒီဖုန်းတွေမှာပေါ့နော်ဒါဒီ video site လေးတွေဒါများနေဆိုရင်ပြန် short လာပေါ့နော် video site တွေပြန် short ပေါ့နော်ဒါ video compress လို့ပဲသုံးပါတယ်ဒါတော့ဒီ video အောက် video download တာပေါ့နော် video မှန်တယ်များ download ဖို့အတွက်ပေါ့နော်ဒါတော့ကျွန်တော်လေးတော့ကြည့်ပေးရပါတော့ဒီလိုမျိုးဆိုရင်ဒါကြီးဒီကတော့ဒါတော့တုံးပုံတနည်းပေါ့နော်ဒါတော့အဓိကတော့ဒီ video မှာ video record လုပ်တာလေးကိုပဲကျွန်တော်အဓိကယူရပြီးရှင်းပြပြီးတော့မှာပါဟုတ်ပြီကျွန်တော်ဒီ setting ထဲဝင်လိုက်ပါမယ် setting ထဲမှာကျွန်တော်ပို့ပြီးတော့စုံတာပေါ့နော်ဟုတ်ကဲ့ဒီနေရာမှာအပေါ်မှာဆိုပေါ့နော်ဒါမိတ်ဆွေတို့ဒီ record audio ပေါ့နော် record audio မှာမိတ်ဆွေတို့ကြဘာတုံးထားလဲဆိုတာလည်းမူတည်ရပေါ့နော်ဒါဆိုရင်ဒါမျိုးဆိုရင်ဒါကြောင့် video မှာဆိုရင်မိတ်ဆွေတို့ record လုပ်ပြီးမှအတန်ကဘယ်လိုပြောအတန်မှာပါဘူးပေါ့နော် silent ဖြစ်နေတဲ့အနေထားပါ video ပဲမှတ်တာပေါ့နော်ဒီက record လုပ်ပြီးတဲ့အတန်တောင်သူမမှတ်ပေးဘူးပေါ့နော်အခုကျွန်တော်လက်ရှိတုံးနေတဲ့ microphone ပေါ့နော် record your voice and the outside sound from your phone ပေါ့နော်microphone ဆိုရဒီအတိတ်ပဲကျွန်တော် record your voice ပေါ့နော်ကျွန်တော်ရဲ့အတန်ကိုလည်းသူမှတ်ထားတယ်ပြီးရင် the outside sound from your phone ဆိုတာဖုန်းပြင်ဘက်ကအတန်ကိုလည်းသူမှတ်ထားပါပေါ့နော်ဒီလိုမျိုးပါဟုတ်ကဲ့ပြီးအောက်ကဟာတော့ကျွန်တော်ထပ်ရှိသေးရပေါ့နော်ဒါ internal audio ပေါ့နော် internal audio ကြောင့် only support Android 10 and above ပေါ့နော် Android 10အထက်ဒီမှာပဲထူရမယ် your app or game should also support internal audio recording ပေါ့နော်ဒါ game တွေခင်ဗျာဆို internal audio တုံးတာလည်းအဆင်ပြေပေါ့နော်ဒါ internal and microphone ပေါ့နော်ဒါလည်းတစ်မျိုးပေါ့နော်ဒါတော့ကျွန်တော်လက်ရှိ microphone မှာကျွန်တော်ယူထားပေါ့နော်အပြင်အတန်တွေကတော့ပါပေါ့နော်တိတ်ပြီးတော့အဆင်မပြေပေမဲ့တုံးရတော့ကျွန်တော်အခုတော့ဒါတော့အဆင်ပြေရပေါ့နော်ဒါမိတ်ဆွေတို့အခုကဒီကြိုက်တာယူလို့ရပါပေါ့နော်ဟုတ်ပြီဟုတ်ကဲ့နော်ဒီဒုတိယတစ်ခုဖြစ်တဲ့ဒီ resolution ပေါ့နော်ဒါ resolution ပါ resolution နဲ့နေရာမှာဆိုကျွန်တော်ကဒီ
ဒါလေးကိုဘောနော်တက်တုံညာရှစ်တုံညာပြီလို့ပဲကျွန်တော်ယူပြီးထားပါတော့ဒါ1080p ဆိုတာတော့ resolution HD ရပါတော့ဒါဒီပြီးရင်တက်တစ်ခုကျတော့ဒီ camera ဒီမှာပေါ့နော် higher quality mid larger size ပေါ့နော်ဒါ16 Mbps ဆိုရင်ကျတော့ဒါမြင့်တာပေါ့နော်ဒါပုံမှန်အပြင်ကျတော့အများကြီးမပေါင်းပေါ့နော်ဒီ16 Mbps ဆိုတော့ဒါမျိုးဆိုဒီယူလို့ရတာအခုဆိုရင်ကျွန်တော်ကဒီ recording လုပ်ထားလို့ပေါ့နော်အခုလက်ရှိ recording လုပ်ထားလို့ပဲဒီကောင်တွေကျတော့ဒီ16 Mbps ကျွန်တော်မိတ်ဆွေတို့နှိပ်ပြီးတော့ပြလို့မရအောင်ဒါပုံမှန်အပြင်တော့megabyte တွေဒါ8 megabyte တို့ညာ8 Mbps တို့16 Mbps တို့ဒါအများကြီးများတယ်လို့ပေါ့နော်16ဆိုရင်တော့များတော့အပြင်တော့အများဆုံးပဲဒီ recording မှာပေါ့နော်ဒါအများဆုံးပဲဆိုပြီးမှလည်းဒီ video က quality ရကောင်းတော့အဆင်ချောပေါ့နော်ဒါ video လောက်တဲ့ကြည့်ရှုတဲ့သူအနေနဲ့လည်းအဆင်ပြေရပေါ့နော်ဒါ fps ကတော့တော်တော်လေးအသုံးဝင်နေပေါ့နော်higher fps means smoother video best use more CPU เนาะဒါအခုဆိုရင်25လို့ကျွန်တော်သုံးပြထားတော့ဒီ fps ကိုကျွန်တော်25လို့ကျွန်တော်ရွေးထားတယ်ဒါ3စနစ်တော့60ထိရှိရပေါ့နော်ဒီဖုန်းမှာဆိုရင်ဒီ software မှာအနေနဲ့ဆို60ထိရှိတယ်ဒါ60လို့ပြောပြီးမှနော်60လို့တုံးနေလေအတန်နေရတော့ပို့ပြီးတော့ငြိမ်နေလေပေါ့နော်ဗီဒီယိုလေးကပို့ပြီးတော့ချောတာပေါ့နော်အစင်ချောတယ်ဒါပေမဲ့ CPU ကတော့ပို့ပြီးတော့ run တာပေါ့နော် CPU ကပို့ပြီးတော့ run ရတယ်ဒီလိုအဲ့လိုပေါ်ပါဒါတော့ဒီအများဆုံးကတော့မိတ်ဆွေတို့ဖုန်းမျိုးစားပုံမူတည်ပြီးတော့ဒါ fps ရောယူပြီးရတယ်ကျွန်တော်ဆို25လောက်ပဲရတယ်ဒါပေမဲ့အထက်ပိုမြင့်သွားရင်ကျတော့file size တွေလည်းများလာပြီးတော့ကျွန်တော်တခါကျရင် video editing လုပ်တဲ့နေရာမှာကျတော့အတန်နဲ့ဒီ video နဲ့မကိုက်တာလေးလည်းဖြစ်တတ်တာပေါ့နော်ဒါကြောင့်မို့လို့ကိုဖုန်းနဲ့အဆင်ပြေလောက်မဲ့အနေထားကိုစပြီးတော့ recording လုပ်ကြည့်ပေါ့နော်ပြီးရင်တစ်ခုကျတော့ orientation ပေါ့နော် orientation တော့မိတ်ဆွေတို့ခင်ဗျားသိကြမှာပါဒီလျားလိုက်နဲ့တောင်းလိုက်ပေါ့နော်ဒါတို့ဖုန်းအမျိုးအစားမှာဆိုရင် portrait အမျိုးအစားပဲတောင်းကြပါပေါ့နော်ဒါ auto လုပ်ထားလဲအဆင်ပြေပါတယ်ဒါဆိုရင်သူ့ဘာလို့ကျွန်တော်ဆို auto လုပ်ထားတယ်နော် landscape ဆိုတော့ landscape ပေါ့ဗျာဒါ portrait ဆိုတော့ portrait အလျားလိုက်တောင်းလိုက်ပေါ့နော်ဒီပြီးကြတော့ဒီ save location ပေါ့နော်ဒါဒီနေရာမှာဆိုရင် save location မှာ save location ဆိုပြီးဆိုဒီတင်ထားခြင်းတဲ့နေရာလေးလည်းတင်ထားလို့ရပါတော့ဒါတော့ဒီမှာပေါ့နော်သူ့ဘာလို့တွက်ပေးရပါတော့ကျွန်တော်ဒီ file size က65 drama 14GB recording လုပ်လို့ရတယ်ဒီဒါကြောင့်မလို့ဒီ65GB လောက်နဲ့တန်တဲ့ဒီပေါ့နော် recording လုပ်ရတဲ့အချိန်လေးသူတတ်မှတ်ပေးထားပါတော့ဒါဆို8နာရီကျော်လောက်တောင် recording လုပ်လို့ရပါတော့ဒါမျိုးဆိုဒီ gain တွေပါဒီ record လုပ်ချင်တာလည်းအဆင်ပြေရပါတော့ပြီးတော့ repair system UI ရတော့ဒါတော့တိတ်ပြီးတော့ကျွန်တော်မတုံးဘူးနော်ဟုတ်ပြီဒီမှာ control setting ထည့်ကျွန်တော်တွားပါမယ် control setting မှာကျွန်တော် normal mode ပဲကျွန်တော်ရွေးထားပါနော်ဒါမှဆိုရင်unlimited function ပေါ့နော် normal mode မှာဆိုရင် unlimited function suitable for command record ပေါ့နော် without frequency operation and changes on stream normal mode ပုံမှန်အားဖြင့်ပဲကျွန်တော်တုံးရနော် unlimited function ဆိုတာ function တွေအများကြီးတုံးလို့ရပါတယ်ဒါ performance mode မှာကျတော့ limited function ပေါ့နော် function တွေကအကုန်လုံးတုံးလို့မရဘူးဒါ limited ဖြစ်နေပေါ့နော်ဒါပေမဲ့ more stable ဆိုတဲ့နေရာမှာပို့ပြီးတော့ညင်နေတာပေါ့နော် recording လုပ်တဲ့နေရာမှာပို့ပြီးတော့ညင်တာပေါ့နော်crash ဖြစ်တာတို့ lash ဖြစ်တာမဟုတ်မညာလို့အတန်ဒီပိုင်းမငြိမ်တာတို့ဒါမဟုတ်လဲဒီအတန်နဲ့ဗီဒီယိုမညီတာတို့မဖြစ်တော့ဘူးเนาะဒါ performance mode မဟုတ်ရွေးချယ်လိုက်ရတော့ကျွန်တော်တော့ normal mode ပဲကျွန်တော်ယူပေးထားတယ်ဒီ count down before step ပေါ့နော်ဒီအခုဒီနေရာမှာじゃ count down before step ဆိုတဲ့နေရာမှာじゃမိတို့ဒီ recording တစ်ခုစပြီးလုပ်ပြီးဆိုတာနေပေါ့နော်ဒီနေရာမှာဒီကောင်ပေါ့နော်ဒီကောင်လေးတစ်ချက်နေပြရတယ်ဒါမှမဟုတ်တစ်ချက်နေပြလိုက်ပြီဆိုရင်ဒီမစခင်မှာဒီ3စက္ကန့်ကြာပါတော့3နှစ်1အဲ့လိုပေါ့နော်ဒါ3နှစ်စက္ကန့်ကိုကျော်ပြီးချိန်ပြီးလို့ရပါတော့ဒါ3နှစ်1မှသူစပါတော့ဒါမှမဟုတ်လဲ off ရေးချခြင်းလည်းရတယ်5စက္ကန့်လုပ်နေလည်းရတယ်10စက္ကန့်လုပ်ခြင်းလည်းရပါတော့ဒါသဘောတရားလေးပါ pop up window after taking screenshot ပေါ့နော်ဒါကျွန်တော်ဒီ screen video recording လုပ်နေတဲ့အချိန်မှာ screenshot လုပ်ခြင်းလည်းရပါတော့ဟုတ်ကဲ့နော်ဒီလိုမျိုးသဘောတရားပေါ့နော်ဒါ screenshot လုပ်ရဆိုတာဒီလိုသဘောတရားပါပြီးရင် high record window during recording ပေါ့နော်ဒါအခုဆိုရင်ကျွန်တော် high recording ကိုကျွန်တော်မတုံးထားပေါ့နော်ဒီနေရာမှာဆိုမျိုးဆိုတွေ့ရပါလိမ့်မယ်ဒီမှာနော် high record လေးပေါ့နော်ကျွန်တော်ဒီမှာနော် video option လေးကိုသူက hide ထားပါနော်အခုဆိုရင်ကျွန်တော်မှာ hide ထားအောင်ဒီမှာဆိုပေါ်နေရပါနော်ဒါမျိုးဆိုဒီမှာချစ်ထားမယ်ဆိုရင်ဒီညာဘက်ပေါ်တော့လေးမှာဒါလေးကပျောက်သွားမှာပေါ့နော်ဒါ hide လုပ်တာပါဒါပေမဲ့ဒီ option ထက်အခုကျတော့ဒါမျိုးဆိုလို့ဒီပေါ့နော်ဖုန်းလေးကိုလောက်ခါပေးလိုက်ရတယ်ဒါ recording တွေကြိုးဒီ
သူကလိုရက်တော့ပေါ့နော်ဒါ keep recording when screen is off ပေါ့နော်ဒါလေးကိုဖွင့်ထားမယ်ဆိုရင်ကျွန်တော်မိတ်ဆွေတို့ဒီ screen ပိတ်တိုင်းတောင်မှrecording ကိုဆက်ပြီးတော့မှတ်နေမှာပေါ့နော်အဲ့လိုတဘောတရားလေးပါဒါတော့တိတ်ပြီးတော့အသုံးမဝင်ပါဘူးဒါလေးတော့ကျွန်တော်အဲ့တော့ဖြင်းတိတ်ပြီးတော့သုံးလို့မရှိဘူးကျွန်တော်များဆုံးသုံးဖြစ်တာတော့ဒီနေရာမှာပေါ့နော်အဲဒီ brush ပေါ့နော်ဒီ brush ဆွဲနေရာမှာကျတော့ဒီအခုဆိုကျွန်တော်မိတ်ဆွေတို့ဒီပုံဆွဲတော်လိုမျိုးပေါ့နော်အခုဆိုရင်ဒီမိတ်ဆွေတို့တွေ့ရမှာပေါ့နော်အောက်နာလေးမှာနော်အရေးလိုမျိုးဒါလေးပေါ့နော်ဒါလေးပေါ့နော်brush လေးပါပေါ့နော်ဒါအခုဆိုရင်ကျွန်တော်ဒီများထိုးတာတို့ဆော့ဝိုင်းလောက်တာတို့လေးတောင်းလောက်တာတို့မှန်ချစ်တာတို့ဓာတ်ပုံရိုက်တာတို့ဒါရီအစအားလုံးပေါ့နော်ဒါလေးကို brush လို့ခေါ်တာပါဒါဒီကောင်ကမှန်ချစ်တိုင်းဆိုအတုံးဝင်တယ်ပေါ့နော်ကိုတနေရာမှာများထိုးပြီးပြချင်တာတို့ဥပမာဆိုရင်ကျွန်တော်အခုကင်မရာမှာပေါ့နော်ကင်မရာထဲမှာမိတ်ဆွေဖွင့်ထားမယ်ဆိုရင်မိတ်ဆွေဒီကိုပိုင်ကင်မရာနဲ့ပဲပေါ့နော်ဒီဖုန်းမှာရှိရတဲ့အရှိကင်မရာနဲ့ပါမိတ်ဆွေဒီဗီဒီယိုရိုက်လို့ရပါပေါ့နော်screen ဖုန်းမှာလည်း screen recording တုံးမယ်ပြီးရင်တပြိုင်တည်းမှာပဲဒီ recording လုပ်တဲ့နေရာမှာကျွန်တော်ဒီဖုန်းလည်းဒီမျက်နှာလည်းပါပေါ့နော်ဒီအောက်ကနေရာမှာ show test ပေါ့နော် show test ဆိုတဲ့နေရာမှာကျွန်တော်မိတ်ဆွေဒီဥပမာတစ်ခုထိလိုက်ပြီဆိုရင်သူကဒီနေရာပြရတဲ့သဘောလေးပါဟုတ်ပြီနော်ဒါကြတော့များတော့ဖြစ်ပြီးတုံးပေါ့နော်ဒီအောက်ပိုင်းဒါဟဲ့ကကြတော့ဒါကျွန်တော်တုံးဖြစ်တဲ့အကြောင်းအရာဒီကိုလည်းကျွန်တော်ဒီနေ့ miss တို့ဒီဗီဒီယိုနဲ့တကွလာပြီးတော့ရှင်းပြပေးထားပြီးဖြစ်ပါတယ်ဒါ miss တို့ဒီဖုန်းနဲ့ပဲ recording လုပ်မယ်ဆိုရင် Xrecorder တို့တုံးလို့ရပါဘောနော်ကျွန်တော်အခုတုံးလာတာလဲကြာပြီပေါ့နော်2နှစ်လောက်ရှိပြီကျွန်တော်ဆိုရင်အခုဒီ YouTube channel မှာပေါ့နော်တင်ထားတဲ့ဗီဒီယိုတွေ200ကျော်လောက်မှာကိုကျွန်တော်ဒီ Xrecorder ပဲကျွန်တော်တုံးတာပေါ့နော်ပြီးရင် editing လုပ်တဲ့နေရာမှာကျွန်တော်ခိုင်း master ပဲပြန်တုံးပြတာပေါ့နော်ဒီလိုနည်းနဲ့ပဲကျွန်တော် editing လုပ်တာပေါ့နော်ဟုတ်နော်ပြီးရင် copyright တွေပိုက်ကြတော့ကျွန်မထီပေါ့နော်ကိုပိုင်ဒီဗီဒီယိုကိုပိုင်အတန်းထည့်တယ်ပြီးရင် editing လုပ်တဲ့နေရာမှာလည်းကိုပိုင်ဒီ editing ပဲပြန်လုပ်တာပေါ့နော်ဒီလိုနည်းနဲ့ပဲကျွန်တော် YouTube မှာဗီဒီယိုတင်လာခဲ့တာပေါ့နော်ဒါ copyright တွေတော့မထီသေးဘူးပေါ့နော်ဟုတ်ကဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့မရှင်းတာလေးရှင်ကျွန်တော်ဒီ PK Entertainment YouTube channel comment မှာဖြစ်လာပြီးတော့မေးမြန်းနိုင်ပါတယ်software နည်းပညာအကြောင်းအရာများကိုကျွန်တော်ဒီ channel ကနေဒီနေ့တပုတ်နဲ့တင်ဆက်ပြီးနေတာမို့ကျွန်တော်ဒီ channel ကိုလည်း subscribe ပြီးသားကိုအထူးပဲမိတ်တန်ရက်ခံပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိကြောင်းနေ့ရက်လေးဖြစ်ပါစေဗျာ